မင်္ဂလာပါဒီနေ့ကတော့တရားစီပါချောင်းလေးပဲမြတ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့တရားစီပါမှာအစီဖြစ်ပါတယ်ပြမသုံးလဲဆိုရင်စေဆွင်းပူပန္နာအိမပြောတာတို့မှာသုံးပြတယ်အရဖြစ်ရမှာလဲသုံးပြပြီးတော့ဝေယုကံယောဂတွင်တွေ့လဲသုံးပြတယ်ပြီးရင်အချောဆွဲချက်တွေ့လဲသုံးပြနိုင်ပါတယ်စီရင်နဲ့သုံးပြပုံကတော့စားစီထူစီနဲ့စအုပ်ထဲထဲတဲ့စီရောအဖြစ်သုံးပြတယ်စားစေဆိုရင်ပုံမှန်ချင်းအတွက်1မီလီဂရမ်တနေ့3ချင်းတောက်ရတယ်လိုရရင်တနေ့အတွက်15ကနေ30မီလီဂရမ်ထိတိုးပြီးအချင်းခွဲပေးနိုင်တယ်တချို့ရွယ်ဦးတွေစေချင်းတဝတာပေးရတယ်ဆိုရင်စေချောင်းအေးမပြောရင်5ကနေ15မီလီဂရမ်ညအေးရဝင်တောက်ရတယ်ပြီးတော့ကလေးများညဖက်ချုပ်စေဝင်တာအေးရမှာထားပြီးလမ်းလျှောက်ရာတို့အတွက်ကြာရင်တေကနဲ့9မီလီဂရမ်ညအေးရဝင်ပေးရတယ်။အတာထိုးဆေးတမိုးအကျော်ထိုးဆေးကိုဆေးအလွန်လှုပ်ရှားပြီးခဏမရင်ဖြစ်နေသူတွေအလွန်ကြမ်းတာခက်တံပြီးထိမရအောင်ဖြစ်နေသူတွေအရက်မတော့ရ၍ခရောင်ခြောက်ချဖြစ်နေတဲ့အရက်ဖြစ်လွန်လာတွေအတွက်သုံးပြုတယ်။30မီလီဂရမ်ထိုးပြီးလိုအပ်ရင်နောက်၄နာရီကြာရင်ထပ်ထိုးနိုင်ပါတယ်။အကျော်ထိုးဆေးကပိုကောင်းတယ်တတိပြုရန်အသက်ရှူလမ်းကြောင်းဆံရယောဂရှိသူတွေချွတ်တာအာနယောဂရှိသူတွေမိုးရစေတုံဆွဲလေးရှိသူတွေအယက်ဆွဲနေသူတွေကိုယ်ရည်ကိုယ်သွေးတိတိတတ်တာပြောင်းလဲလာသူတွေကိုဝင်ဆောင်တွေနှုတ်တတ်မိခြင်းတွေတတိပြုသုံးဆွဲရမည်ဖြစ်တယ်။တကြွေရွယ်ဦးတွေပြင်းပြင်းထန်ထန်နာမကျန်းဖြစ်နေသူတွေအသည်မကောင်းသူတွေကြောက်ခမကောင်းသူတွေဆေးချင်ရောက်ပြရမည်ဖြစ်တယ်။ဒါစီဆွဲပြီးမသုံးသင့်တဲ့ဆေးဖြစ်ပါတယ်။အင်္ဂါစီရဲအတွက်ရေမောင်းသူတွေစိတ်ရန်တရားဖြစ်အလိုလိုရသူတွေတတိထားရမည်ဖြစ်တဲ့အရက်အာနိသင်ပုံမမစီပါရဲဒီစီကိုစေတစာယောဂကိုစီမဟုတ်တီကိုလည်းတတိပြုရမည်ဖြစ်တဲ့စီရပြတိကြတော့စေတော့ပြီးနောက်တနည်းနာနဲ့မှအင်္ဂိုက်တာခေါင်းနောက်တာဖြစ်နိုင်ပါတယ်တကြီးရွယ်ဦးတွေစိတ်ရှုပ်ထွေးဝေခွမရဖြစ်တာဖြစ်တတ်ပါတယ်တတိမီရာဆေးဆွဲတာကြွတာအာနေတာတို့လည်းဖြစ်နိုင်ပါတယ်ပြီးတော့ကောင်းခိုက်တာကောင်းမူတာတွေးဖြားကြတာပြူတာဝမ်းလျှော်တာမျက်စိကြည့်မကောင်းတာအားလေးရှားလေးဖြစ်တာခြေလက်တုန်တာလင်းစိတ်အာနေတာစိတ်ဝမ်းမထိန်နိုင်တာစိတ်မသွန်းနိုင်တာတို့လည်းတစ်ခါတရံဖြစ်နိုင်ပါတယ်ရှောင်းရံအသက်ရှူနေနေသူတွေအသက်ရှူလမ်းကြောင်းဆင်းရယောဂပင်ထန်စွာခံစားနေရသူတွေပြီးတော့အေပြောနေစဉ်ရုပ်တရက်အသက်ရှူမရဖြစ်ပြီးတော့အသက်ရှူရသွားတတ်သူတွေအသက်ယောဂပင်ပင်ထန်ထန်ခံစားနေရသူတွေဆေးချာယောဂခံစားနေရသူတွေပြီးရင်ဒီစင်နဲ့မတက်သူတွေရှောင်ရမည်ဖြစ်ပါတယ်ဒီလောက်နဲ့ဆိုရင်တရားစီပံအကြောင်းလေးတည်သွားမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်